ပါရင်ဒီနေ့မှာပရိသတ်များကိုတင်ဆက်ပေးချင်တာကတော့မြတ်ရေတာရှိလူမှုကူညီရေးအသင်းရဲ့တတိယအကြိမ်များရေတာရှိရက်ွက်လုံးဆိုင်ရာပူပေါ်များကိုပူဇော်ကြတော့တဲ့အခမ်းအနားနဲ့အတူမြတ်ရေတာရှိလူမှုကူညီရေးအသင်းရဲ့ဒုတိယအကြိမ်များနှစ်ပတ်လည်အစည်းအဝေးမြင်ကွင်းကိုပရိသတ်များကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဒီနေ့မှာဆိုလို့ရှိရင်ပူဇော်ထိုက်သူကိုပူဇော်ကြတော့တယ်ဆိုတဲ့မင်္ဂလာတ
ပရိသတ်များရှင်အခမ်းအနားကိုတော့ဗဟန်းမြို့နယ်တိရိမန္တစံကြောင်းမှာကျင်းပပြုလုပ်ခဲ့တာဖြစ်ပြီးကရော့ကန်ဖို့ဖို့ဖို့ပွားများမျက်ရည်တာရှိလူမှုကူညီရေးအသင်းဝင်များဖိတ်ကြားထားသောဧည့်သည်တော်များစုံလင်စွာနဲ့တရားအားပေးခဲ့ကြပါတယ်အခမ်းအနားပထမပိုင်းစတင်ကြောင်းတင်ညာပြီးချိန်မှာတော့မျက်ရည်တာရှိလူမှုကူညီရေးအသင်းဥက္ကဋ္ဌဦးတန်းအောင်ကရည်တာရှိရက်ွက်လုံဆိုင်ရာတတိယအကြိမ်မြောက်တက်ကြီးပူစောပွဲခန်းနာနဲ့ပတ်သက်ပြီးရှင်းလင်းတင်ပြပေးခဲ့ပါတယ်။ဆလဘီတက်ကြီးဖူဖူဖွားဖွားများအားကရော့ကျိုးဖြင့်ရှစ်ခိုးကရော့ကအသင်းဝင်များကတဦးချင်းစီအလိုက်ကရော့လက်ဆောင်များကိုပေးအပ်တည်တံ့ခဲ့ကြပါတယ်။အိမ်နာဖူဖူဖွားဖွားများအားလုံးကိုစားကရော့ခန်ဖို့ဖို့တူမှဩဝါဒစကားကိုပြောကြပေးခဲ့ပါတယ်ဘုရင်လာပါရှင့်ငလာပါဟုတ်ကဲ့ပါဦးတို့ရေတာရှိပေါ့เนาะမျက်ရည်တာရှင်လူမှုကွန်ရက်အသင်းအနေနဲ့ဘလို့ရွယ်ချက်တင်နဲ့စတင်ပြီးတော့တီထောင်ဖြစ်ခဲ့လဲဆိုတာသိပြရစေရှင့်ဩဦးတို့အသင်းရဲ့ရွယ်ချက်ကတော့လေခုနဦးလဲပြောကြခဲ့လို့ပေါ့လေအပေါ်မှာလူတွေကစိတ်ထားတယ်နိုင်ရတခုဖြစ်လို့ရှိရင်အမတန်တော့ကရောက်ပါတယ်အဲ့ဒီတော့ကတွေကင်ဝေးဖို့အတွက်ဥရောကူကြည်ဖို့ပေါ့နောက်တစ်ခုကလည်းလူမှုရေးကိစ္စတွေလည်းကူကြည်ဖို့အသင်းတို့ရည်ရွယ်ပြီးတော့တည်ထောင်ခဲ့တာဖြစ်ပါတယ်ဟုတ်ကဲ့ပါရှင်လူမှုကူညီအနေနဲ့တော်တော်များများလှုံ့ဆော်ထားတာကိုလည်းတမလို့အနေနဲ့မြင်တွေ့ရပါတယ်ရှင်အဲ့ထဲမှာဘလို့ကူညီမှုတွေအဓိကအဖြစ်ပါဝင်လဲဆိုသိကြပါတယ်ရှင်ဩဥရောအသင်းအဓိကကတော့လေဟိုရန်ကုန်မှာတည်ရတယ်ဆိုတာမိမိစေယုံမှာတည်ရတော့တိတ်ကိစ္စမရှိဘူးနေမှာတည်လို့ရှိရင်ဒီလူနာတယောက်ကတည်ပြီဆိုတာပြောလို့မရဘူးဆရာဝန်ကနေတည်ပြီဆိုတဲ့ထောက်ခံချက်ရမှတည်လို့ရတာလေဒါကြောင့်လူနာမိရဲ့ဒီ body ကိုတည်ဖို့ဆိုလို့ရှိရင်ဆရာဝန်ကတည်ဆုံးချက်ထောက်ခံစာရက်ွက်အုပ်ချုပ်မှုရဲ့ထောက်ခံစာအဲ့ဒီနှစ်ခုရတော့မှဥရုဘဟမြို့ရဲ့ဆိုတော့ကြီးစေယုံကနေတင်းချိုင်းလက်မှတ်အဲ့ဒီသုံးခုရဖို့ကခုနဦးကျော်သူတို့လိုအသင်းကြီးတွေကနေပြီးတော့လာရောက်တည်ပေးလို့ရတာပထမတော့ဥရုထင်တာတေးပြီဆိုလို့ရှိရင်လာတယ်လို့ရတယ်ထင်ကြတာတကယ်တမ်းကျတော့အဲ့ဒီစာရွက်စာတမ်းလုပ်ရတဲ့ကိစ္စအမတန်မကိုစိတ်ညစ်စရာကောင်းပါတယ်မတွေ့ကြုံဘူးတဲ့ခါကျလူတွေကလည်းတစ်ခါတေးဘူးမှပြင်ဖို့နားလဲကြတာလေအဲ့ဒီအခက်အခဲကိုဥရုကကိုရင်းစာပြီးတော့ဥရုရက်ွက်တွေမှာရှိတဲ့ဥရုအသင်းဝင်ပဲဖြစ်အသင်းဝင်ပဲဖြစ်နားရည်တစ်ခုဖြစ်အဲ့စာရွက်စာတမ်းကိစ္စကိုအရင်အရင်ဆုံးကိုရင်းဆောင်ရွက်ပေးပါတယ်သူတို့ရဲ့တော့ကနေတော့ဒီအသေးပဲပါတယ်ပါဒီနေ့မှာဆိုလို့ရှိရင်လည်းဖို့ဖို့ပွားပွားတွေကိုပူဇော်ကြတော့တာပေါ့เนาะဒါအပြင်ဥရုအသင်းအနေနဲ့ဘယ်လိုမျိုးလူမှုရေးလုပ်ငန်းတွေမှာပါဝင်ကူညီသွားဖို့ရှိပါလဲရှင့်ဟောဥရုအနေနဲ့တော့အခုတော့ဟိုရန်ကုန်တိုင်းဒေသကြီးအတွင်းမှာလည်းတရားဝင်မှတ်ဖို့တင်ကြပြီးသားအသင်းဖြစ်တဲ့အတွက်ကြောင့်ဒီလိုရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့ဟလာလူမှုရေးကိစ္စတွေပေါ့အထူးသဖြင့်တော့ကယ်ဆယ်ရေးကိစ္စတွေကိုအခုဒီနေ့မှာဆိုလည်းရေးရရှားနေပြီလေဒါတပြီလို့ရှိရင်ဥရုနောက်လာတဲ့မှာဒီပေါ်ပြီးတော့ရှားပါတဲ့နေရာတွေလူမှုအစီအစဉ်လေးရှိပါထုံးလေးလောက်ကမိမိအသင်းမှာရှိတဲ့အသင်းသားများပညာရေးကိစ္စတွေနောက်ဆက်လက်လုပ်ရမယ့်ကိစ္စတွေတော့အများကြီးပါပဲအားလုံးတက်ကြီးလက်ကြီးတွေလုပ်သွားရင်တော့အောင်မြင်မလို့ယူဆပါတယ်ဟုတ်ကဲ့ပါရှင်ဒီအစီအစဉ်ကိုကြည့်ရှုနေကြတဲ့ပရိသတ်တွေရောဦးအနေနဲ့ဒီနေရာနေပါများပြောချင်ပါသေးလဲရှင်ဟောဒီနေရာဦးပြောချင်တာဥရုအသင်းနဲ့လည်း Facebook မှာလည်းအများကြီးတားရှိလူမှုကူညီသေးဆိုတင်ထားပါတယ်အဲ့တော့ကျွန်တော်တို့အသင်းမှာအားသာချက်ရှိသူအားနာချက်ဆိုတော့ရှိမှာပါပဲအဲ့တော့ကျွန်တော်တို့အသင်းကရည်ရွယ်ချက်အကောင်းဆုံးနဲ့လုပ်တဲ့ကြောင့်တကယ်လို့များအားနာချက်များရှိရင်ကျွန်တော်အသင်းကိုအဲဝိုင်းဝန်းထောက်ပြပေးပြီးကျွန်တော်တို့ကကျေးဇူးတင်တယ်လို့ပြောချင်ပါတယ်ကဲပါဖြေကြပြည့်တဲ့ကျေးဇူးထူပဲတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ဦးမင်္ဂလာပါရှင့်မင်္ဂလာပါခင်ဗျာကဲပါဒီနေ့မှဆိုလို့ရှိရင်တို့ရဲ့မျက်ရည်တာရှိပေါ့နော်လူမှုကူညီအသင်းကဒါတတိယအကြိမ်မြောက်ပေါ့နော်အခုလိုမျိုးတက်ကြီးပူဆိုတော့ပဲကျင်းပပြုလုပ်တာဆိုတော့ဦးအနေနဲ့ဒီနေ့မှစီစဉ်ထားရှိအပိုင်းနဲ့ပတ်သက်ပြီးသိပြရစီအဲတက်ကြီးပူဘွားတွေကိုကတော့ချင်းနဲ့စပါမယ်ကတော့ပြီးရင်ကျွန်တော်တို့အသင်းနဲ့ဆိုင်တဲ့ကိစ္စလေးတွေကိုရှင်းလင်းပြပါမယ်ဒါပါပဲအဲကဲပါဦးတို့ရဲ့ဒီဦးအနေနဲ့ပေါ့နော်ဒုတိယဒီဥက္ကဋ္ဌအနေနဲ့တာဝန်ယူထားတဲ့နေရာမှာဘလို့အပိုင်းခံတာတွေကိုပါဝင်ဆောင်ရွက်နေပါလဲရှင်။ဩ
ကျွန်တော်တို့ကျွန်တော်ဒုတိယဥက္ကဋ္ဌအနေနဲ့ဒါဝင်သူ့ရဲ့စီမံကွက်ကွဲမှုအောက်မှာကျွန်တော်ဒုဥက္ကဋ္ဌအနေနဲ့ကျွန်တော်တို့ကနိုင်ရေးကူညီမှု မှန်သမျှကိုလိုက်ပြီးတော့လူမျိုးကြီးဘာသာမျိုးကုညီပါတယ်မြို့နယ်နဲ့လည်းချိတ်ဆက်ပြီးတော့ကျွန်တော်တို့ကအလုပ်နေပါတယ်အဲ့ဒီအပြင်ကိုကျွန်တော်တို့ရက်ွက်ထမ်းမှာအခုဆိုရင် 60 ချောက်ဆက်ကျော်80လောက်ကိုနိုင်ရေးကူညီမှုလောက်ခဲ့ပြီးပါပြီအခုရှေ့လျှောက်ပြီးတော့လဲကျွန်တော်တို့ကဒီပညာရေးရှင်စုတို့နောက်တစ်ခါကျွန်တော်တို့သွေးလူပွဲတို့ဟာတို့ကျွန်တော်လုပ်ဖို့အစီအစဉ်ရှင်ရှိနေပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်အမြဲတမ်းရှင်အသင်းကနေဒီနေ့မှဒီတက်ကြီးပူဇော်ပွဲကိုတတိယအကြိမ်မြောက်ကျင်းပပြုလုပ်နိုင်တာနဲ့ပတ်သက်ပြီးတော့ဥယျာဉ်ဝန်တာပီတီစကားကိုသိကျင်
သင်အနေနဲ့ကလည်းကျေးဇူးအထူးတင်ပါတယ်ခင်ဗျာဆလဘီအခမ်းအနားဒုတိယပိုင်းစီစဉ်နေနဲ့မျက်ရည်တာရှိလူမှုကူညီရေးအသင်းဒုတိယအကြိမ်နှစ်ပတ်လည်အစည်းအဝေးကိုဆက်လက်ပြုလုပ်ခဲ့ရာရှေးဦးစွာအသင်းဥက္ကဋ္ဌကအဖွင့်အမှားစကားကိုထပ်မံပြောကြားပေးခဲ့ပါတယ်ဆလဘီဗန်နာယေမှုဦးသိန်းနိုင်ကနှစ်ချုပ်ငွေစီရင်ရှင်နံကိုဖတ်ကြားတင်ပြခဲ့ပြီးအတွင်းရေးမှုကမျက်ရည်တာရှိလူမှုကူညီရေးအသင်းနှစ်ချုပ်အစည်းအဝေးခန်းစာကိုဖတ်ကြားရှင်းလင်းတင်ပြပေးခဲ့ပါတယ်အိမ်နောက်မှာတော့အစည်းအဝေးတက်ရောက်လာသူများမှမျက်ရည်တာရှိလူမှုကူညီရေးအသင်းအတွက်အကြံပြုဆွေးနွေးခြင်းတို့ကိုပြုလုပ်ခဲ့ကြပြီးဥက္ကဋ္ဌကပြန်လည်ရှင်းလင်းဖြေကြားပေးခဲ့ပါတယ်။ဘုမင်္ဂလာပါရှင့်။မင်္ဂလာပါဗျ။ဟုတ်ကဲ့ပါမျက်ရည်တာရှိလူမှုကူညီအသင်းမှာဦးတာဝန်ယူဆောင်ရွက်နေတဲ့အခန်းကဏ္ဍနဲ့ပတ်သက်ပြီးရှင်းပြပေးပါဦးရှင်။မြေရည်တာရှိလူမှုကူညီရေးအသင်းမှာအစအတင်းစတင်2013ကနေစပြီးတော့ဒီနေ့ထိကိုအသင်းရဲ့ဗန်ဒန်ဝေနော်စင်းစရာများကိုစနစ်တကျထိမ့်သိမ်းကြတဲ့ဗန်ဒန်ရေးမှုတောင်းပန်ပြီးထားပါတယ်ကဲပါဒါပရဟိတအဖွဲ့အစည်းတစ်ခုပါပေါ့နော်ရကန်ကမမောရက်တည်ပြီးတော့ဒါလူရဲမှုတွေပြုလုပ်နိုင်ဖို့အတွက်ဗန်ဒန်ရေးဟာအဓိကအခန်းကဏ္ဍပါဝင်တာဖြစ်တဲ့အတွက်ဥရောပနေတဲ့ဘယ်လိုမျိုးစနစ်တကျဆောင်ရွက်မှုတွေပြုလုပ်နေလဲဆိုတာသိကြပါတယ်ရသမြငွေဝင်သမြငွေအားလို့ကျွန်တော်တို့မှတ်ပါတယ်ဒါကဘန်ဒိုင်းမှုရဲ့တောင်းဆိုတာဆင်းရဲမကြံအောင်မှတ်ပါတယ်ကျွတ်သမြငွေအားလို့လည်းငါးပြားတပြားနှစ်ပြားတစ်ချက်နှစ်ချက်ကစအသေးစိတ်ဟိုဆင်းရဲကိုနိုင်နိုင်နင်းနင်းနဲ့မှတ်နိုင်လို့ကင်နိုင်လို့ဒီဘန်ဒိုင်းငွေကိုထိမ့်သိမ့်နိုင်ခြင်းဖြစ်ပါတယ်ဆင်းရဲစရာကိုနိုင်အောင်ကင်ရပါတယ်နော်နောက်ငွေကြီးစနစ်ရလည်းဟိုအများပြည်သူယုံကြည်မှုရှိအောင်ဟိုလက်ဝဲမှာသိမ့်မထားပဲနဲ့ဟိုဘန်မှာအပ်တဲ့စနစ်ကိုထားပါတယ်ပါအခုလိုအသိဝင်တဦးချင်းစီရဲ့ဒါဆောင်ရွက်မှုနဲ့အတူလူရမ်းမှုတွေပရိဒါကူညီမှုတွေအများကြီးလှုပ်ဆောင်နိုင်တဲ့အပေါ်မှာဦးတို့ရဲ့ပီတိစကားတောင်းကြားချင်ပါရှင့်အခုအသင်းစတည်တဲ့2013ကနေအခု16 3နှစ်တာကာလအတွင်းမှာအသင်းကြီးကအရန်တိုးတက်အောင်ပြီးတော့ဟိုတိုင်းစင်မှတ်ပုံတင်တဲ့ဟိုမှတ်ပုံတင်တော့ရလာပါပြီအဲ့တော့လူမှုကူညီလုပ်ငန်းများကိုလည်းဟိုဒီစတဲ့တပူပေါ့အလူရှင်တွေရဲ့အားပေးသလောက်အသင်းသားအမှုဆောင်တွေရဲ့ကြိုးစားသလောက်ဆောင်ရွက်ရှိသမျှကိုဆက်လက်ပြီးတော့ဆောင်ရွက်နေမယ်ဆိုတာကိုပြောကြလိုပါတယ်ဟုတ်ကဲ့ပါရှင့်ဖြည့်ကြပြည့်တဲ့ကျေးဇူးထူပဲတင်ပါတယ် MRDB ကိုလည်းကျေးဇူးတင်ပါတယ်ဒီမင်္ဂလာပါရှင့်မင်္ဂလာပါသမီးရေဟုတ်ကဲ့ပါဒီမျက်ရည်တာရှင်လူမှုကူညီရေးအသင်းမှာဒီတာဝန်ယူဆောင်ရွက်နေတဲ့အပိုင်းနဲ့ပတ်သက်ပြီးသိပါရစေအန်ဒီယာစီယုံရေးမှုဒေါ်ဆန္ဒတောင်းပါဟုတ်ကဲ့ပါရှင့်စီယုံရေးမှုအနေနဲ့ပေါ့နော်ဒီလူမှုကူညီရေးအသင်းမှာဘလို့အခန်းကဏ္ဍတွေကိုပါဝင်ပြီးဆောင်ရွက်ရပါလဲရှင်ဟောအန်ဒီယာတလားတလားပေါ့နော်အသင်းဝင်အားတိုးအောင်လဲအန်ဒီယာလှုပ်ရတယ်ပြီးတော့အသင်းဝင်တယောက်တယောက်ကိုလဲအန်ဒီယာလေတလားကိုတထောင်နဲ့ကောက်ရပါတယ်ဟုတ်ကဲ့ပါအခုလိုမျိုးတူးချင်းစီရဲ့အင်အားနဲ့ဘိုးဘွားတွေကိုပူဇော်ကြောနိုင်တဲ့အပေါ်မှာအန်တီရဲ့ပီတိစကားတဲ့ကိုလည်းကြားချင်ပါရှင့်အန်တီကအရန်ဝမ်းသာပီတိဖြစ်ရပါတယ်နောက်ဒီအဖိုးအဖွားတွေလည်းနှစ်တိုင်းနှစ်တိုင်းမှာအန်တီတို့ပေါ့နော်ပြန်ဆုံပြီးတော့ကြောရအောင်လို့အန်တီကလည်းအမြဲတမ်းဆုတောင်းပေးပါတယ်အဖိုးအဖွားတွေကိုဟုတ်ကဲ့ပါရှင့်မျက်ရည်တာရှိလူမှုကူညီအသင်းကနေဒီဘိုးဘွားတွေကိုကြောတဲ့အပြင်ဘယ်လိုမျိုးလူမှုရေးလုပ်ငန်းတွေမှာပါဝင်ပြီးတော့ဆောင်ရွက်သွားမယ်ဆိုတာလည်းသိချင်ပါရှင့်အန်တီတို့ကလေဘိုးဘွားတစ်ခုတည်းမဟုတ်ဘူးဟိုလူမှုကူညီအသင်းဆိုတာအကယ်၍များပေါ့နော်ဒီအသင်းသားတွေမှာတည်ဆုံးခဲ့ရင်အန်တီတို့ကအစနေပြီးတော့အကုန်လှုပ်ပေးတာပေါ့နော်အဲ့ဒီရေဝေးပို့တဲ့အထိပေါ့အကုန်လုံးအန်တီတို့ကလှုပ်ပေးတယ်အန်တီတို့ကဟိုပေါ့နော်အဲ့ဒီကျမ်းမာရေးဒါနတွေသွားတာအစရာကောက်သွားတာအစအကုန်လုံးအစဆုံးအန်တီတို့ကလှုပ်ပေးတယ်ဖြစ်ကြပြည့်တဲ့ကျေးဇူးထူပဲတင်ရှိပါရဲ့ရှင့်အန်တီကလည်းကျေးဇူးတင်ပါတယ်ရှင့်
Celebi Akana Ma Ogata Utan Amida Suga Ludando, Gansan Me Miago, Aten Win Miago, Mepa Begega, Doshin Swanet Sinrega Jamari. Aina Maro, Ogata Udanga, Nigon Chok Masaka Kopio Jagabi, a dream with Napit Deke Ekan Jimwiga, Akana Go, Ami Pioshin Swanet Bimyaka Marishin. ပရိသတ်များရှင်ဒီကနေ့မှာတင်ဆက်ပေးခဲ့တာကတော့မြန်ရည်တာရှိလူမှုကူညီရေးအသင်းမှအကြီးမှုကျင်းပတယ်ရက်ွက်လုံးဆိုင်ရာတတိယအကြိမ်တက်ကြီးပူဇော်ပွဲနဲ့ဒုတိယအကြိမ်ပြပက်လက်အစည်းအဝေးမြင်ကွင်းများကိုရှာကူးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ရှင်ဒီကနေ့ရေရန်ကုန်မြင်ကွင်းကျဆစ်စင်ကိုအချိန်ပေးပြီးအားပေးတရှိခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်ရှင်